မွေးစေးဆွဲနေတဲ့လူငယ်တွေကိုဆေးဖြတ်ပေးတာအလောက်ကန်ကူညီပေးတာတွေကို Harvard လူငယ်ပြည်စုပြောထောင်ရေးစင်တာကဆောင်ရွက်နေပါတယ်။အဲ့စင်တာကမွေးစေးဝါကင်းစင်တဲ့အကြောင်းသားလူငယ်တွေအတွက်အလောက်ကန်ကူညီပံ့ပိုးခြင်းစီမံကိန်းပြီးစီးအောင်မြင်မှုထိမ့်မှတ်ကိုရန်ကုန်မြို့ City Star Hotel မှာမန္လာစနေနေ့ကလုပ်ခဲ့ပါတယ်။ရောကွာမဲ့ကတော့ကျွန်တော် first အရေးကြီးတာကငွေစီမတူကိုယ်တိုင်တောင်းရခြင်းနဲ့ဆန်ကအပေါ်ပဲအရေးကြီးပါတယ်။မိဘတိုက်သွင်းလို့တကယ်ကြီးကလာခိုင်းလို့မဟုတ်ပါဘူး။သူတို့ကိုယ်တိုင်တောင်းရခြင်းနဲ့ဆန်နဲ့ရှိရလို့မှန်တယ်မြောက်ကျွန်တော်က warm welcome ဖြစ်ပါကျွန်တော် 24 hour ဆန်ဖြစ်တယ်ဟာဗတ်လူငယ်ပြည်စုပြောထောင်ရေးစင်တာကိုလာတဲ့သူတွေမှာအများဆုံးကရှမ်းပြည်နယ်နဲ့ကချင်ပြည်နယ်ကပါဒီမှာတက်ပြီးတဲ့သူတွေထဲမှာကလစီတောင်းမှာပါခဲ့တဲ့ကီးပြင်လုပ်ငန်းရှင်ဖြစ်သားတဲ့သူတွေပြည်ပကိုအလုပ်ထွက်လုပ်နေတဲ့သူတွေပါပါတယ်ဒါမဲ့လေဆေးဆွဲလို့ပြန်လာရတဲ့သူတွေလည်းရှိနေပါတယ်ကျွန်တော်ကြီးစွာစတုံးဖြစ်တုံးကတော့တငယ်ချင်းနေနဲ့ပျော်ပါပေါ့ကျွန်တော်ကကြောက်လို့ငါလို့တက်ဖြစ်တော့ကြောက်လို့တငယ်ချင်းနဲ့ပျော်ပါပဲတခါလေလောက်တာကဘာမှမဖြစ်ပါဘူးဆိုပြီးမှကျွန်တော်ပေါ့ပေါ့တီးတီးပေါ့နော်ထားရင်မှကျွန်တော်ဒီမီးစီဝါကိုကျွန်တော်တုံးဆွဲခဲ့မှတကယ်ပဲမီးစီဝါကြီးကျုံပေါ့ကျွန်တော်ရောက်တော့ဖြစ်တယ်တီးတုံးတော့ကတော့လူတွေချားတဲ့မသွားရဲလို့စေးတုံးတဲ့သူတွေနဲ့ပေါင်းခဲ့ပေမဲ့အခုတော့လူတွေနဲ့ပြောရဲဆိုရဲဖြစ်နေပြီလို့မှောင်လချအောင်ကဆိုပါတယ်ဒီစန္ဒာကအကြောင်းသားတွေကိုမုတ်ဖုတ်တာဝမ်မွေးမြူလုပ်ငန်းကဝါရှော့တက်ပုံနဲ့ဗီဒီယိုရိုက်ကူးတာတွေကိုတလားလောက်အလုပ်တင်စေလုပ်ခဲ့ပါတယ်။မောင်လျှာအောင်ကတော့မုတ်ဖုတ်တာကိုစိတ်ဝင်စားပြီးမုတ်တိုက်တစ်ခုလုပ်ဖို့အတွက်ရည်ရွယ်ထားတာပါ။အိမ်မက်ခုဆိုရင်စွဲထားတယ်သူအရင်တက်ကြွားတယ်ထမင်းကြိုက်လေးစွဲပြီးလာတယ်။ပြီးတော့သူဒီအချိန်နဲ့ထမင်းစားမချင်ရင်စားတယ်အလောလောမဲ့ချင်တယ်သူစိတ်ဝင်စားနေလုပ်တယ်။ပြီးသူတို့ညနေပိုင်းသူတို့အစီအစဉ်ပြီးသူပြန်သွားတယ်ပေါ့နော်။စနကကျောင်းသားတွေကတလားကိုစားစီ9000ပေးသွင်းရပါတယ်။မတက်နိုင်လို့တခြားသူတွေကအကူအညီပေးနေတာလည်းရှိပါတယ်။ဒီစနာကိုလဲခုမျိုးနဲ့အင်းနိုင်ကျွေးရမှာတည်ထောင်ထားပါတယ်။